အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ဗျကျွန်တော်နေထရင်မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာဖြစ်တဲ့ခီးစဉ်တွေကိုမျှဝေတင်ဆက်ပေးနေတဲ့နေရာမှာအခု Episode 44 အနေနဲ့တင်ဆက်သွားမယ့်အစီအစဉ်ကအောင်ပန်းစီရဲ့တာမန်နေ့ခင်းချင်းပုံနဲ့ဈေးနေ့မှာအောင်ပန်းစီအတွင်းခင်းချင်းရောင်းချပုံတွေကိုရှင်တွဲမျှဝေတင်ဆက်ပေးသွားမှာဖြစ်ပါရယ်ဗျဒါဘယ်လိုရောင်းလဲတခုတစ်ခါမှာကြည့်စားကြည့်ပါအောင်စားကမ်းဒီဘက်ကလားဟုတ်အတူတူပဲကြိုက်တာကြီးဟုတ်ပြီးဆုံးလေးထည့်ပါအခုဒီမှာတွေ့မြင်နေရတဲ့အတိုင်းပဲဗျစားခြင်းစရာလေးတွေသူလှုပ်ထားတဲ့ပုံစံလေးတွေကလေအသီးတွေကတော့အစုံပဲဗျအဲ့ဒီမှာအကုန်လုံးပါတယ်ဟုတ်ပြီဟုတ်ပြီဘယ်လိုလဲ900ဘုရထောင်လို့ရတယ်900ဘုလားအဲ့ဒီအားကြီးသူကအစုံထည့်ပြီးသားပြီ။ဒါလည်း300။မလိုက်လား။ဟုတ်ဒီဘက်ထိတ်ကနေပြီးတော့200တလုံး200ဟုတ်အကုန်လုံးလားတစ်ခု200စီပဲလား။ဟုတ်ဟုတ်ဒါကကြတော့မြန်မာမုံဆိုင်ရောက်သွားပြီဗျ။ဈေးထဲမှာရှိနေရမို့လေနည်းနည်းစီလိုက်ပြီးကြည့်တာပေါ့ဗျာ။အကျွမ်းကရေမုံကြီးရဲ့ဟိုကဘူးဒီအဆက်ကျော်ဟုတ်လား။ဟုတ်ဟုတ်ဒီအားနဲ့တူတူပဲလားဒါနဲ့ဒါပါအဲ့ဒါပါရောမို့ဒါတဲမုံပြရကြဟာဒါတုံးခုတော့ဒီမှာကြည့်စီစဝါပန်းနဲ့ရောင်းတဲ့ပုံစံကဒီလိုပုံစံမျိုးလေးပြဒါကတော့ဖျားပန်းနေကြဒါကတပြေငုတ်တယ်လေတအားလက်ဆက်တယ်ဗျဒီတပြေငုတ်တွေကလေကြည့်လိုက်တာနဲ့တင်ကိုပဲလေအခုကျွန်တော်ဒီရှာမဲ့မယ်ဟာလေဘွားလေဟာလေဘောနာဘောရှာတာဘောနာမိရေကောင်းတယ်လေဘောနာဘောဒီစည်းတဲ့ကိုကျွန်တော်နှစ်ချိန်သုံးချိန်လောက်ရောက်ဖြစ်တာဗျအဲ့ဒီဟာဒီအားလုံးကိုပေါင်းပြီးတော့တင်ဆက်ခြင်းဖြစ်ပါတယ်အဲရောက်တဲ့အချိန်တွေကရာသီဥတုကောအချိန်ကာလကောမတူညီတာကြောင့်မလို့ရောင်းချနေတဲ့အသီးနှံတွေကတော့တမျိုးစီဖြစ်နေလိမ့်မယ်ဗျဒါတွေအားလုံးကိုပေါင်းပြီးတော့မျှဝေတင်ဆက်ခြင်းဖြစ်ပါတယ်အောင်မန်းဆိုတဲ့အခါကျတော့သူကတီးနေပွဲဝင်လေးကဟိုးလမ်းရဲ့ဟိုဘက်တစ်ချမ်းမှာရှိနေကြ။အဲမှာရေပြောင်းနေလမ်းမကြီးရဲ့ဒါကဒီဘက်ချမ်းဈေးပေါ့။အဲဒါကြောင့်မလို့ဒီဘက်ဒီမှာအတီးနံမှာညာတော့အတော်လေးပေါ်တယ်လို့ပြောရမှာကြ။ငါးစတာယူထားမှာရ ဈေးတွေဒီရှစ်တောင်ပိုင်းမှာရှိနေတဲ့ဈေးတွေတစ်ခုနဲ့တစ်ခုမတူညီကြတဲ့ပုံစံလေးတွေကိုညဝေတင်ဆက်ပေးတာပါဗျ။ဒါကတော့ဈေးအတွင်းပိုင်းပြ။ဒါကအပြင်နဲ့တင်အောင်သွားပြီ။သင်္ကန်းမှုကြီးဆိုင်နဲ့ဒီဘဲပါပဲ။လေဆက်စုကြည့်တာညစ်ဘယ်လိုရောင်းလဲစက်ထောင်မူလဲရ900ပဲစက်သား1500ပဲဒါ1500ဒီစက်ထောင်မူလောက်ပဲဒီဒီရပါလဲဒီလုံးလေးတွေအမကြီးဘူးမကြီးဘူးဟုတ်ကြီးဘူးလေးကိုပျောက်ပျောက်ထားဒါနုတ်ကဲထုတ်စားလဲရရတချို့ကဘယ်လိုရောင်းလဲထုတ်စားရဒါထည့်ရမှာဟုတ်ကဲ့ဟုတ်ကဲ့မနုကလည်းကောင်းတယ်ဒါပြချမောင်ရဘယ်လိုရောင်းလဲချမောင်900ต้องซีบซีได้มั้ยย่าล่ะมีชื่ออ่ะซีมั้ยย่าดิอ่ะพวกเราซีพวกเราต้องซีมั้ยซีมั้ยครับเปล่าแกอยู่มาเอาเวลามาซีอืมแต่ทายากูเนี่ยรู้จักหมดဒါကတော့တော့ကလာရောင်းတဲ့ငားသိလေးတွေဗျအ
အနာကချီပါလေးကနေလာရောက်တာဒီရှက်တောင်ပိုင်းကလေတောင်ပေါ်ဒေသဆိုပြီးမှငါကအဆုံရနေတယ်ဟိုအရာဒီတိုင်းပဲခူးတိုင်းလိုပဲရန်ကုန်တိုင်းလိုပဲအဆုံရတယ်ရေချိုငါအကုန်ရတယ်ရင်ငန်ငါတော့ဒါရင်ငန်ငါတော့အချုပ်ဆိုင်နေရတယ်ဟာငင်းကြီးပေါ့ဟိုကသူတို့ပေါ့ငင်းကြီးပေါ့အကြီးပေါ့ဟိုကြီးပေါ့မလေးကြီးပေါ့တမကဘလားစိတ်သား6000စိတ်သား6000ဟိုကောင်ငရဲ့အကောင်ကြီးကြတာငရဲ့4000စိတ်ကိုနေတာတင်ပါကြည့်ရံကမှရတဲ့9ပစံပြည်ကြီးငါရေးပေါ်အကုန်ရတယ်ရတယ်ပါဒီငါးဦးကြတော့ဘာဦးလဲငါးဦးလည်းကြီးဦးလေရှင့်ဒီမှာကြည့်အခုဒီမှာဆိုလို့ရှိရင်ပဇွန်ဆိုလို့ရှိရင်ရိုးရိုးရေချိုပဇွန်ရှိတယ်ပြီးတော့တိုက်ကားရှိတယ်ဟွာရှိတယ်ပြီးတော့အပေါ်မှာဆိုလို့ရှိရင်ရေဘဝဲရှိတယ်ကင်းမွန်ရှိတယ်ပြည်ကြီးငါးရှိတယ်ပြီးတော့လို့ရှိရင်ကနန်းရှိတယ်အစုံရှိရဗျအဲ့ဒါဘာဥလဲဘာဥလဲဘာမောမောအော်အခုတခါကျတော့ဈေးနေပြဈေးနေအောင်ပန်းဈေးနေအောင်ပန်းဈေးနေမှာဒါငချောက်တန်းလို့ပြောမှာဒီနားပေါ်ဝင်နေတာတော့လုံးဝငချောက်တယ်ပြည်ဗျာဒီနောက်ဝင်းရမှာကြုံသမျှလေဈေးနေတယ်မှာဒီအောင်ပန်းဈေးကတော့တော်တော်ကိုစီရပြောမှာဗျဈေးနေမှာလေဈေးပတ်လေမှာရှိတဲ့လမ်းနေတိုင်းအကုန်ပြည်နေတာဗျမဈေးနေဆိုလို့ရှိရင်လည်းဟိုစားလို့ရတဲ့မြေခဲလေးအဲ့ဒါမျိုးလေးရောင်းတာရှိတယ်လို့ပြောကျွန်တော်လိုက်ချတာတော့မတွေ့ခဲ့ဘူးပြ။နောက်ကြုံတော့မှတချက်ကြည့်ကြည့်အောင်မယ်။လမ်းနိုင်လမ်းနိုင်ရအသေးရောဝဲလူတွေရောလည်းအကုန်လုံးပြည်နေတာပဲဗျ။ငဖေအောင်ငဖေအောင်ဘယ်လိုရောင်းလဲ။ငဖေအောင်စိတ်သား9000စိတ်သား9000ရှိဘူး။ဘယ်ကဟာ9000အဲ့ဒါ9000ဒါ9000 3000မို့လောက်ရလားဒါဟိုမရှင်းနေနေဘယ်လိုရောင်းလဲအဲ့ဒါ10000ရတယ်900ဘူး3000 900ဘူး3000 1000မို့လောက်ဘယ်လောက်ရောင်းတာကြည့်တိတိလေးဒါဒီဘက်ဒေသရဲ့ဈေးလာကြတဲ့ပုံစံလေးကြီးကအင်းဥပြဒါဒီရာဒီမှာစပြီးပေါ်တာဆိုတော့လေအဲ့ဒါအင်းဝယ်ကြတာဗျဒီဘူး3000နဲ့2500နဲ့ရတယ်ပြန်ပနေလက်တားလက်တယ်ပြဒီဘက်မှာလေသိညိုသာဒီထိုင်ဝမ်ထိုင်ဝမ်ဒီလိုခေါ်တယ်ဘယ်လိုရောင်းလဲသူကသူကကျ900ရှင်ဒါကျတော့1000ဒါကျတော့ဘာဝအမဲစိတ်မဲ့တော့ဟိုဟိုအမဲဟိုဘက်ကဟိုကောင်ပါဒါကျတော့ပြင်းပြင်းမောက်ခေါ်တယ်ဟုတ်ဟုတ်ဒါဒါမပြူလိုက်တော့ဒါနဲ့ပြီးပြီးရမဒါထူဟုတ်ဟုတ်ဒါလည်းထူဟုတ်ဘယ်ရောကျွန်တော်တို့ကဟိုပါ
အခုဒီသေးလေးဆိုရင်အရင်သဘောကောင်းတယ်ဗျာကျွန်တော်တို့အတိတ်ကလှီးပြီးကျွေးလာကျွန်တော်တို့ဝေတာဘလောက်ဖို့မှမရှိဘူးဒါပေမဲ့ तू အဲ့ဒါတလုံးကိုနည်းနည်းစီလှီးပြီးကျွေးလိုက်တယ်ဒါကတော့ဈေးထဲမှာရောင်းနေတဲ့ဘွားဘူးဗျာအောင်ပန်းဈေးနေကလေ तू တောင်ကြီးဈေးနေနဲ့ဈေးခင်းနေနေချင်းအတူတူပဲဗျအတူတူပဲဆိုတော့ तू ကဒီ6လပိုင်းထဲမှာဆိုလို့ရှိရင်24ရက်နေမှာရှိမယ်29ရက်နေမှာရှိမယ်ပြီးတော့လို့ရှိရင်9လပိုင်းထဲမှာဆိုလို့ရှိရင်4ရက်နေမှာရှိမယ်9ရက်နေမှာရှိမယ်ပြီးတော့ရင်14ရက်နေမှာရှိမယ်19ရက်နေမှာရှိမယ်ပြီးတော့လို့ရှိရင်24ရက်မှာရှိမယ်29ရက်နေမှာရှိမယ်အဲ့ဒါတွေအားလုံးကအဲ့ဒါအောင်ပန်းဈေးနေတွေဗျအောင်ပန်းဈေးနေနဲ့တောင်ကြီးဈေးနေတွေကအတူတူပဲအကယ်လို့သူကဟိုလက်ပတ်ချင်လို့ရှိရင်လေအထောက်ကူဖြစ်အောင်မျှဝေပေးခြင်းဖြစ်ပါတယ်ဗျအဲ့ဒါတွေနဲ့ပတ်သက်လို့ကသူကဒီဘက်မှာတော့လေဟိုပြက်ကရင်လေးတွေထုတ်တယ်ဗျဈေးနေပြက်ကရင်ဆိုပြီးတော့လေဒါကတော့ကျွန်တော်တို့ဈေးယုံဝင်နေဗျဒါကတော့ဟိုပုံမှန်ဈေးနေမှာပုံမှန်ဈေးနေမှာပေါ့ပုံမှန်ဈေးရောင်းတဲ့အချိန်ပေါ့ဈေးနေမှုတဲ့အချိန်ကြာလို့ရှိရင်တော့ဈေးဝင်နေကဒီလိုပဲသူကတော့ထိုက်တင်တဲ့လောက်ပဲရှိတယ်ပေါ့ဗျာဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီဈေးလေးရှိတယ်ဆိုတော့တော်သေးတာပေါ့အချို့မြို့တွေဆိုလို့ရှိရင်မြို့လေးသေးတယ်ဆိုလို့ရှိရင်ဈေးကဈေးနေပဲဝယ်လို့ရတယ်ဗျာကျန်တဲ့နေဆိုမရှိဘူးအဲ့ဒီအပြင်မှာမှဟိုအဆုံမရဘူးပေါ့ဥမာအဖြစ်ဆိုလို့ရှိရင်ဟဲဟိုပြီးသွားရင်ရွှေညောင်စသဖြင့်အဲ့လိုဈေးတွေမှာဆိုလို့ရှိရင်တော့ဈေးနေမဟုတ်လို့ရှိရင်လိုချင်တာမရဆိုင်လေးအနည်းငယ်ပဲရှိတယ်ညီဦးရီကဒါကတော့ဈေးထဲမှာရှိနေတဲ့အဝတ်ထည်တန်းပေါ့ဗျာโอเคကျွန်တော်အနေနဲ့ဒါရှမ်းပြည်တောင်ပိုင်းမှာရှိနေတဲ့ဈေးတွေကနေပြီးတော့ကျွန်တော်တို့ရောက်ရှိခဲ့တဲ့ဈေးတွေကငင်ခွင်းတွေကိုမျှဝေတင်ဆက်ပေးခြင်းဖြစ်ပါတယ်။မရှိလေးလည်းရှိတယ်။ဟုတ်တယ်။ဟောက်စီဟာနည်းနည်းဝါလာတာမသိဘူး။ဒီကတော့နည်းနည်းနှိမ့်ကြည့်ကြည့်ပဲဆိုတော့အဲ့တော့ကျွန်တော်တို့ဒါရောက်ရှိတဲ့အခေါက်နှစ်ခေါက်သုံးခေါက်ကိုအကုန်လုံးပေါင်းပြီးတော့ဒီထဲမှာတင်ဆက်ပေးထားတာဖြစ်ပါတယ်ဗျ။ဒီကူဒီဟာနဲ့ကျွန်တော်တို့နဲ့အတူတူဒီဟာကိုလိုက်ကြည့်ရင်လည်းဒီရှမ်းပြည်တောင်ပိုင်းမှာရှိနေတဲ့ဈေးတွေကပုံမှန်နေမှာရောင်းဝယ်ပုံပြီးပါဝယ်ဈေးနေမှာရောင်းဝယ်တဲ့ပုံပြီးကိုတွေ့မြင်သိရှိကြမှာဖြစ်ပါတယ်ဗျာတိန်းနဲ့လက်ဆက်မယ်ဈေးတက်မယ်အဲလာကြတဲ့အဲခြေလက်ကနေပြီးတော့ရွာတွေကနေပြီးတော့လာရောက်ကြတဲ့တိုင်းရင်းသားတွေရဲ့အဲတဘာဝပုံစံအဖြစ်အစဉ်အပျော်အဆူစတာတွေကိုတွေ့ရှိလေ့လာဒါသိရှိရမယ်ဒီစီလေးလာတဲ့အချို့မြက်ကတော့ဒါပဲရโอเคဒီလောက်ဆိုရင်တော့အောင်ပန်းဈေးနဲ့ပတ်သက်လို့တတော်တန်တန်လေးသိရှိပြီးဖြစ်မယ်လို့ကြောင့်ကြည်ပါတယ်ဗျ။ဟုတ်ကဲ့အခုလိုကြည့်ရှုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ။